မင်္ဂလာပါခင်ဗျာကျွန်တော်ကဒီနေ့သင်ခန်းစာလေးမှာဆိုရင် Microsoft Word မှာအရန်သုံးဝင်တဲ့ကျွန်တော်တို့စာပိုက်တွေကိုဘယ်ညာနှစ်ဖက်ညီအောင်ညှိတဲ့နည်းလမ်းလေးတွေကိုကျွန်တော်ဒီသင်ခန်းစာလေးမှာသင်ပြပေးသွားမှာဖြစ်ပါတယ်။ဒါကြောင့်ကျွန်တော်တို့ဒီမှာ Microsoft Word Software လေးဖွင့်လိုက်မယ်။ Microsoft Word ထဲမှာကျွန်တော်နမူနာပြပေးဖို့ရာအတွက်ဒီမှာစာလေးတွေရေးထားတယ်ပေါ့နော်။အဲ့တော့အခုလိုမျိုးကျွန်တော်တို့စာလေးတွေကကျွန်တော်တို့အစိုးရလုပ်ငန်းတွေမှာပဲဖြစ်ဖြစ်ကိုယ့်ရဲ့ company တွေမှာပဲဖြစ်ဖြစ်ပေါ့နော်ကျွန်တော်တို့ရုံးစာလေးတွေရေးရတော့မယ့်အခါမျိုးမှာဆိုရင်ကျွန်တော်တို့မဖြစ်မနေစာလေးတွေကိုကျွန်တော်တို့ဘယ်ညာနှစ်ဖက်ညီအောင်ညှိပေးရတဲ့အခါမျိုးလေးတွေရှိပါတယ်။ဒီလိုအခါမျိုးမှာကျွန်တော်ကကိုယ်ကိုယ်တိုင်အစာလေးကိုကျွန်တော်တို့ဘယ်ညာနှစ်ဖက်ညီအောင်မညှိတတ်ဘူးဆိုရင်တော့ကိုယ့်အတွက်တော်တော်လေးတိုင်ပတ်တာကိုတွေ့ရပါတယ်။ဒါကြောင့်ကျွန်တော်ကဒီရက်သင်ခန်းစာလေးမှာစာပိုက်တွေမှာကျွန်တော်တို့ဘယ်ညာနှစ်ဖက်ညီအောင်မညှိတတ်တဲ့သူတွေအတွက်စာပိုက်လေးတွေကိုကျွန်တော်တို့ဘယ်ညာနှစ်ဖက်ညီအောင်ဒီလေနီလန်းလေးတွေကိုကျွန်တော်ဒီသင်ခန်းစာလေးမှာမျှဝေပေးมาဖြစ်ပါတယ်အဲ့တော့အခုဒီမှာဆိုရင်ကျွန်တော်တို့ကစာလေးရေးထားတယ်ပေါ့နော်အဲ့တော့ဒီရက်စာလေးတွေကတော့ကျွန်တော်တို့ပုံမှန်အတိုင်းပဲကိုယ်အသုံးပြုမဲ့ဖောင်လေးကိုကျွန်တော်တို့ပြောင်းမယ်ပါရာဂရက်မှာကျွန်တော်တို့ကလက်ကိုရေးပြီးတော့ရွေးပြီးတော့มาပဲစာလေးတွေကိုကျွန်တော်တို့တစ်ချောင်းချင်းကျွန်တော်တို့ရိုက်လာခဲ့လိုက်တယ်ပေါ့နော်အဲ့တော့ရိုက်ပြီးတော့တဲ့အခါမှာဒီရက်စာပိုင်းလေးတွေကိုကျွန်တော်တို့ကဒီပတ်ချမ်းလေးကိုတိုးခြင်းနဲ့ဒါဆိုရင်ကျွန်တော်တို့ဘယ်လိုမျိုးတိုးလို့ရလဲဆိုရင်ကိုတိုးခြင်းတဲ့စာလေးတွေကိုဆက်လက်လေးပေးရပါမယ်ဆလာဘေးဘီသွားပြီဆိုရင်တော့ကျွန်တော်တို့ကဟုတ်တက်ထဲကနေပြီးတော့မှပါရာဂရက်ခရုထဲမှာစာရေကိုညာဘက်ချမ်းကိုကတ်ချင်တာဖြစ်တဲ့အတွက် increase intent လေးနဲ့ကျွန်တော်တို့တစ်ချက်ချင်းတိုးပေးသွားလို့ရပါတယ်ကျွန်တော်တို့စာရွက်ရဲ့ base margin အကွာအဝေးလေးထိကျွန်တော်တို့ရောက်အောင်တိုးပေးရမယ်ပေါ့နော်အဲ့တော့ဒီမှာဆိုရင်ကျွန်တော်တို့ပို့သွားတဲ့အတွက်အောက်ကိုကျသွားတယ်ဒါဆိုရင်ကျွန်တော်တို့ decrease intent နဲ့နောက်ကိုပြန်ပြီးတော့ဆုတ်လိုက်မှာဖြစ်ပါတယ်အခုဒါဆိုရင်ကျွန်တော်တို့ကစာပိုင်လေးကိုတော့ဒီဘက်ချမ်းကိုကတ်ပြီးသွားပြီဒါဆိုရင်ကျွန်တော်တို့ DS server လေးကိုဘယ်ညာနှစ်ဖက်ညီအောင်ညှိဖို့အတွက် Microsoft Word မှာ paragraph group တွေကနေပြီးတော့ justify အောင်ရွှေ့လိုက်တယ်။ရွှေ့လိုက်တဲ့အချိန်မှာဆိုရင်လည်းကျွန်တော်တို့အခုဒီမှာစာတွေကဘယ်ညာနှစ်ဖက်မညီဘဲနဲ့ကျွန်တော်တို့အခုလိုမျိုးကြီးဘယ်ဘက်ချမ်းကိုကတ်တဲ့အနေအထားပဲဖြစ်နေတယ်ပေါ့နော်။ဒါဆိုရင်ကျွန်တော်တို့ DS server ကိုဘယ်ညာနှစ်ဖက်မဖြစ်မနေညီဖို့ရာအတွက်ကျွန်တော်တို့ပြုလုပ်ပေးဖို့လိုတယ်။တကယ်လို့ကအခုလိုမျိုးကျွန်တော်တို့က justify အောင်ရွှေ့ထားတယ်။ဒါပေမဲ့စာတွေကဘယ်ညာနှစ်ဖက်မညီနေဘူးဆိုရင်တော့ကျွန်တော်တို့ကဒီရဲ့ justify နဲ့အသုံးပြုလို့မရတော့ပါဘူးကျွန်တော်တို့ for justify ကိုအသုံးပြုပေးရမှာဖြစ်ပါတယ်အဲ့တော့ကျွန်တော်တို့ for justify ကိုသုံးဖို့ရအတွက်ဆိုရင် keyboard က control ရယ် shift ရယ် j ကိုတွဲပြီးတော့မှနှိပ်ပေးရမှာဖြစ်ပါတယ်ကျွန်တော်တို့ control နဲ့ shift နဲ့ j နဲ့ကိုကျွန်တော်တစ်ချက်နှိပ်ကြည့်လိုက်ပါမယ် control ရယ် shift ရယ် j ကိုနှိပ်လိုက်ပါတယ်control နဲ့ shift နဲ့ j နဲ့ကိုနှိပ်လိုက်တာနဲ့တပြိုင်တည်းစာလေးတွေကသူ့လိုလိုကျွန်တော်တို့ဘယ်ညာနှစ်ဖက်မဖြစ်မနေညီပေးသွားတာဖြစ်ပါတယ်ဒီမှာကျွန်တော်တို့တစ်ချက်ပြောစရာရှိတာက control ရယ် shift ရယ် j ရယ်ကိုနှိပ်တဲ့အခါမှာကျွန်တော်တို့မရတဲ့အခါလေးတွေလည်းရှိပါတယ်ဒါကတော့ကျွန်တော်တို့ဘာကြောင့်မရတာလဲဆိုရင်ကျွန်တော်တို့စာရေးတဲ့အခါမှာကိုက key magic software နဲ့အသုံးပြုပြီးတော့မှပြည်တော်စု font ကိုအသုံးပြုရေးတယ်ဆိုရင်တော့ကျွန်တော်တို့ control shift j ကိုနှိပ်တဲ့အခါမှာစာပိုက်တွေကဘယ်ညာနှစ်ဖက်ညီမှာမဟုတ်ပါဘူးဒါလေးကိုတော့ကျွန်တော်တို့တစ်ချက်သတိထားပေးရမယ်ပေါ့နော်အဲ့တော့အခုကျွန်တော်ကဒီမှာက key magic software ကိုအသုံးပြုပြီးတော့စာရေးရေးတာမဟုတ်ဘူး window ကနေဘေးရင်ပါလာတဲ့ကျွန်တော်တို့မြန်မာဘာကျွဲ order keyboard ကိုအသုံးပြုပြီးတော့မှပြည်တော်စု font ကိုရေးတာဖြစ်တဲ့အတွက် control shift j ကိုနှိပ်လိုက်တဲ့အချိန်မှာတန်းပြီးတော့ရပါတယ်တကယ်လို့ကိုက control shift j ကိုနှိပ်လိုက်တဲ့စာရေးကဘယ်ညာနှစ်ဖက်မညီနေပါဘူးဆိုရင်တော့ကျွန်တော်တို့ search bar လေးမှာ key magic software လေးကိုကျွန်တော်တို့ရိုက်ရှာပေးရမယ်ပေါ့နော် key magic software လေးကိုကျွန်တော်တို့ရိုက်ရှာပြီးတော့မှတစ်ချက်နမူနာပြပေးပါမယ်အဲ့တော့ဒီမှာဆိုရင်ကျွန်တော်တို့ key magic software လေးပွင့်လာပြီအဲ့တော့ key magic software ပွင့်လာတဲ့အချိန်မှာကျွန်တော်တို့က control shift j ကိုနှိပ်တဲ့အချိန်မှာသူကအလုံးလုံးမှာမဟုတ်ပါဘူး။ဘာကြောင့်အလုံးမလုံးလဲဆိုရင် key magic software မှာ control shift ကိုတစ်ချက်နဲ့ကျွန်တော်တို့ဖောင်ပြောင်းတယ်ဖောင်ပြောင်းတယ်ပေါ့နော်ဒီလိုမျိုးကျွန်တော်တို့ကဖောင်ပြောင်းတဲ့ shortcut နဲ့သွားပြီးတော့ညှိနေတာဖြစ်တဲ့အတွက် key magic နဲ့စာရေးတဲ့သူတွေကအခုလိုမျိုးကျွန်တော်တို့စာရေးကိုဘယ်ညာနှစ်ဖက်ညှိခြင်းတဲ့အခါမှာ control shift j ကိုနှိပ်လို့မရတာဖြစ်ပါတယ်။အဲ့တော့နှိပ်လို့ရအောင်ဘာလုပ်ပေးရလဲဆိုရင်ကျွန်တော်တို့ key magic software လေးကိုခဏပိတ်ပေးထားရပါမယ်။key magic software ပိတ်ဖို့အတွက်ကွန်ပျူတာရဲ့ဒီမှာညာဘက်အောက်ခြေနားလေးမှာ F arrow key လေးရှိတယ်သူ့ကိုကလစ်တစ်ချက်နှိပ်လိုက်ဒီထဲမှာကျွန်တော်တို့ key magic software လေးတွေ့ရပါလိမ့်မယ်သူ့ပုံမှာ right click နှိပ်ပြီးတော့ exit ဆိုတာလေးနဲ့ထွက်ပေးလိုက်ပါပြီးမှကျွန်တော်တို့စာရေးပြန်ရေးခြင်းနဲ့ဆိုရင် search bar နဲ့ပြီးတော့ key magic software လေးရိုက်ရှာပြီးတော့ပြန်ဖွင့်ပေးလိုက်ပါတော့ဒါကကျွန်တော်တို့ key magic software အသုံးပြုတဲ့သူတွေအတွက်ဖြစ်ပါတယ်အဲ့တော့ဒီမှာကျွန်တော်တို့ဆက်လက်လေးပေးပါတယ် control shift j ကိုနှိပ်ကြည့်လိုက်ပါတယ်ကျွန်တော်တို့စာလေးတွေကမဖြစ်မနေကျွန်တော်တို့အခုလိုမျိုးလေးဘယ်ညာနှစ်ဖက်ညီအောင်ညှိပေးသွားမှာဖြစ်ပါတယ်ဒါဆိုရင်တော့ကျွန်တော်တို့စာရေးကိုဘယ်ညာချိန်နဲ့နီလန်လေးကိုကျွန်တော်တို့ရအောင်လုပ်ပြီးလို့ထင်ပါတယ်เนาะအဲ့တော့အောက်ဒီစာလေးတွေမှာလည်း
ရှေ့ဆုံးလေးမှာကာစာချကျွန်တော်တို့တက်လေးတွေခုံမယ်တက်လေးတွေခုံလိုက်မယ်ဗောနော်တက်ကြီးလေးနဲ့ကျွန်တော်တို့တစ်ချက်ခုံပြီးတော့ရိုက်လိုက်တာဖြစ်ပါတယ်အဲ့တော့ဒီရဲ့ရုံးစာလေးမှာတော့ကျွန်တော်တို့ပြင်ဆင်စရာရှိတာလေးတွေကျွန်တော်တို့ပြင်မယ်ဗောနော်ဆက်လက်လေးပေးတယ်သူ့ကိုတော့ဘိုးလေးထည့်ခလိုက်ပါတယ်အဲ့တော့ဒီရဲ့အောက်ကကျွန်တော်တို့စာကိုပိုက်ကိုရေးတဲ့အခါမှာဆိုရင်တော့စာရိစပြီးတော့ရေးတဲ့အချိန်မှာကိုပဲကျွန်တော်တို့ဒီမှာပါရာဂရက်ထဲကနေပြီးတော့ justify ကိုရွေးပြီးတော့မှဒီအောက်ကစာလေးတွေကိုတော့ရိုက်ခဲ့ပေးလို့ရပါတယ်အဲ့တော့ justify ကိုရွေးပြီးတော့မှစာရိရိုက်ခဲ့တာဖြစ်တဲ့အတွက်ကျွန်တော်တို့ထပ်ပြီးတော့မှ control shift j နှိပ်စရာမလိုတော့ဘူးသူ့လိုလိုစာလေးတွေကိုကျွန်တော်တို့ဘယ်ညာနှစ်ဖက်ညီအောင်ညှိပေးသွားမှာဖြစ်ပါတယ်ဒါဆိုရင်တော့ကျွန်တော်တို့ဒီရဲ့Microsoft ရထဲမှာအခုလိုမျိုးစာလေးတွေကိုကျွန်တော်တို့ဘယ်ညာနှစ်ဖက်ညီအောင်ညှိတဲ့ညီလန်လေးကိုကျွန်တော်တို့နားလည်လောက်မယ်လို့ထင်တယ်ကျွန်တော်တို့ကိုယ်ပိုင်တိုင်ဒီရက်စာလေးကိုလေ့ကျင့်ရတဲ့လက်တွေ့လိုက်ပြီးတော့မှအဲရေးကြည့်ပေးမယ်စာလေးတွေကိုအခုလိုမျိုးလေးဘယ်ညာနှစ်ဖက်ညီအောင်ပြန်ပြီးတော့မှညှိပေးလို့ရပါတယ်အကယ်၍ကိုယ်ပိုင်တိုင်လေ့ကျင့်ကြည့်တဲ့အခါမှာကျွန်တော်တို့မရတဲ့နေရာလေးတွေရှိတယ်ကျွန်တော်သင်ပေးတာနားမလည်လိုက်တဲ့နေရာလေးတွေရှိရဆိုရင်တော့ကျွန်တော်ပြန်ပြီးတော့မေးမြန်းပေးလို့ရပါတယ်အကယ်၍ကိုယ်ပိုင်တိုင်လေ့ကျင့်ပြီးတော့ပြီကိုလက်အမှတ်တကယ် Microsoft ရထဲမှာအခုလိုမျိုးစာလေးတွေကိုကျွန်တော်တို့ဘယ်ညာနှစ်ဖက်ညီအောင်ညှိတဲ့နေပါပြီဆိုရင်တော့ဒီသင်ခန်းစာရဲ့ comment လေးမှာ TONE dance ဆိုပြီးတော့ရေးခဲ့ပေးပါဦးခင်ဗျာပြီးရင်ကျွန်တော်တို့အခုဒီမှာဘယ်ညာနှစ်ဖက်ညီလိုက်တဲ့အခါမှာဆိုရင်ဆက်လုံးလေးတွေကသူကပူးတဲ့နေရာပူးပေါ့နော်ဒီကျဲတဲ့နေရာကျဲဖြစ်နေလိမ့်မယ်ဒီလိုအခါမျိုးမှာဆိုရင်စကလုံးတစ်လုံးနဲ့တစ်လုံးချားမှာကာစာလေးချပြီးတော့စပေပါလေးနဲ့ကျွန်တော်တို့တစ်ချက်ချင်းလိုက်ပြီးတော့မှခုံပေးလိုက်လို့ရတယ်နော်ဒါဆိုကျွန်တော်တို့အခုလိုမျိုးပုံစံလေးဖြစ်သွားပါလိမ့်မယ်ဒါဆိုနားလည်လောက်ပြီလို့ထင်ပါတယ်ကျွန်တော်ဒီသင်ခန်းစာလေးကိုဒီမှာပဲရှင်းနာလိုက်ပါမယ်ခင်ဗျာအားလုံးအဆင်ပြေကြပါစေခင်ဗျာ